Okay, good set သွားမယ်ပိုင်းတော့ Cisco ရဲ့ Firewall Threat Defense Firewall အသုံးပြုပြီးတော့ site တစ်ခုရဲ့ကြားမှာ VPN ချိန်မဲ့အပိုင်းဖြစ်ပါတယ်အဲ့တော့ site to site VPN အတွက်ကို VPN protocol အနေနဲ့ IPsec သုံးပြီးတော့ IPsec VPN protocol အတွက် control plane protocol ကတော့ IKE version 1 IKE v2 စတဲ့ net က IKE v2 သုံးပြီးတော့ VPN ချိန်ပါမယ်ဒါ Cisco ရဲ့ဒီ FTD firewall ကို management လုပ်ဖို့အတွက်ဒီ configuration lab က FTD ကို graphical user interface နဲ့ management လုပ်တဲ့အခါမှာ GUI based management လုပ်ဖို့အတွက်အဓိက platform ကတော့ဒီ firewall ထဲမှာပေးတင်ပါလာတဲ့ firewall device manager သုံးမလားဒါမှ centralized management ဖြစ်တဲ့ FMC ဆိုတဲ့ firewall management center သုံးမလားပေါ့ရွေးစရာအဓိကနှစ်ခုရှိတဲ့ net ကဒီနေရာမှာတော့ဒါ centralized controller ဖြစ်တဲ့FMC ကိုအသုံးပြုမယ်အဲ့တော့ centralized server ပေါ့နော် management လုပ်တဲ့အခါမှာဒီ FMC နဲ့တွေ့ထားပါတယ် Firewall management center နဲ့ FTD နဲ့ကတော့ဒါအခြေခံအားဖြင့်တည်ထားပြီးသားဖြစ်တဲ့နဲ့တည်ထားပြီးသားဖြစ်တဲ့နဲ့ဆိုတာက Cisco ရဲ့ဒီ FTD ဆိုတဲ့ firewall ကို FMC မှာတော့လာပြီးတော့ register လုပ်တဲ့ပုံစံတချို့တည်ထားတဲ့နဲ့အဲ့တော့ဒီခါမှာ Firewall management center က FTD လိုမျိုး Cisco ရဲ့ဒီ next generation firewall တွေနောက် NG-IPS Java based sensor ပေါင်းများစွာကိုတနေရာတိုင်းကနေမှ centralized management လုပ်မဲ့ဒါ platform ပဲဖြစ်တယ်။အဲဒီအတွက်ကိုဒီရှိမှာ prior knowledge အနေငယ်အနေနဲ့ကြိုတင်သိရှိထားတဲ့နာက Firewall FTD နဲ့ FMC ဘယ်လို join မလဲပေါ့ဒီမှာတော့ security lab ထဲမှာ FTD firewall နှလုံးဒီ FMC မှာဒါတော့ join ထားပြီးသား register လုပ်ထားပြီးသားအနေနဲ့ပြမှာဖြစ်ပါတယ်။ Okay ဒါဆိုရင်သူ့ရဲ့ management platform အနေနဲ့ဒီ FTD firewall နှလုံးမှာနောက်ွယ်ရစီ firewall management center ကနေသူတို့အတွက်ဒီ firewall တွေအတွက် interface မှာ IP address ပေးတာ interface မှာ IP address ပေးတာ inside interface တွေ outside interface တွေ setting ချိန်တာ IP address ပေးတာကအစား internet connectivity ရဖို့အတွက်ကို default route ညွှန်တာနောက်အဲ့ပေါ်ကနေ public IP ချင်းချင်း reachability ရှိပြီးသွားတဲ့နောက်မှာ IPsec VPN configuration လုပ်တာအကုန်လုံးကဒီ FMC သုံးပြီးတော့ configuration လုပ်သွားမှာဖြစ်တယ်โอเคဒါဆို Firewall management center မှာ FTD 1 2နှစ်ခုသူရဲ့ management interface က IP address နဲ့ join ထားတာဖြစ်တယ်ဒီ FMC မှာတော့ Firewall ကိုလာပြီးတော့ချိန်တဲ့အဆင့်ကြီးပဲချိန်ရသေးတာကျန်တဲ့ဘိုင်းဘာမှမလုပ်ရသေးဘူးဒါဒီ Firewall ဒီ FTD Firewall တွေက FMC နဲ့လည်း management လုပ်လို့ရတယ်လို့command line ပုံမှန်တိုင်းပဲ traditional firewall များတိုင်းသူ့ရဲ့ console ကနေ management လုပ်ရင်လည်းရတယ်အဲ့တော့သူ့ရဲ့ configuration မှာ FMC ကဘက်ကနေ management လုပ်ပြီးတဲ့နောက် configuration ကို deployment လုပ်လိုက်မယ်ဆိုရင်လည်းပဲဒီ command line ဘက်ကနေပြန်လဲသတိတဲ့အခါမှာလည်းပဲဒီ FMC ဘက်က configuration တွေက command console ဘက်ကနေကြည့်မယ်ဆိုရင်လည်းမြင်နေရလိမ့်မယ် FTD 1 2ရဲ့ဒါ console ပေါ့အဲ့တော့ပထမဆုံးဒီ FTD firewall တစ်ခုရဲ့ inside interface နဲ့ outside interface များမှာconfiguration လုပ်ရမယ်ဒီ configuration လုပ်တဲ့အခါကျတော့ဒီ firewall နဲ့ VPN အတွက် topology မှာ internet ရှိတဲ့ဘက်ချမ်းကိုချိန်ထားမဲ့ interface က outside interface အနေနဲ့ configuration လုပ်ပါမယ်ဒီ private network ဘက်ကိုချိန်ထားတဲ့ interface ကိုတော့ inside interface အနေနဲ့ configuration လုပ်ပါမယ်ဒီဘက်က firewall မှာလည်းဒီနည်း၎င်းပဲဖြစ်တယ်FTD 1 2 firewall တစ်ခုမှာပထမဆုံး serial VPN မချိန်သေးခင် inside interface နဲ့ outside interface ကို FTD 1 ကနေ configuration လုပ်ကြည့်ရအောင် FTD 1 firewall ဒီဘက် network interface များရှိမယ်ဒီ gigabit 0/0ပါ outside interface ဆိုတော့ဒီ FTD firewall တွေကသူ့ရဲ့ရှေ့က generation ဖြစ်တဲ့ Cisco ASA firewall ဒီမှာလိုပဲ ASA firewall configuration လုပ်ခဲ့ဘူးရင်ဘော်ဒီကအတော်သွားလို့လာတွေ့ရမယ်အဲ့တော့ဒီဘက် interface ကို logical name တစ်ခုပေးဖို့လိုပဲ interface ကို enable ပြောပြရမယ်ဒီ interface enable က Cisco platform မှာပြင်ရှင်းလို့ shutdown no shutdown command တွေပြီးပါလိမ့်မယ်ဒါမှမဟုတ်ဘူးပါအဲ့တော့ဒီ enable က no shutdown သဘောနဲ့သွားပြီးတော့တွေ့တယ်အဲ့တော့ဒီ command line အရာကြည့်မယ်ဆိုရင်လည်းပဲဒီ ASA ဒီ FTD firewall မှာဒီ interface မှာဒီ
ဒီလိုက်ရင်interface များမှာ shutdown command Cisco iOS router များတွေပဲ shutdown command က free default ဝင်နေတယ်ပေးရမယ်ဒါကိုရှင်တို့ command line မှာ no share နဲ့သွားဖွင့်ရင်လည်းရတယ်လို့ချမ်းသာကြတော့ဒီ interface ကို enable ပြောပေးရမယ် logical name တစ်ခုပေးရမယ်နောက်တစ်ခု IP address ကိုတော့ static နဲ့ပေးမလား DHCP နဲ့ပေးမလားဒီမှာတော့ static ပဲရှင်ပေးဖို့ပြန်ဆွဲထားတဲ့အတွက် topology တိုင်း IP address ပေးလိုက်မယ် subnet mask ကတော့ preferred length အနေနဲ့ select block ပြီးတော့ပေးလိုက်ရင်ရပြီဆိုတော့ဒါနောက် outside interface မှာ IP address ပေးဒါဆိုလိုပဲ interface inside interface မှာ IP address ပေးမယ်ဆိုရင်လည်းနေရင်ပေးဖို့လိုပါတယ်ဒါဆရာရှိမှာ configuration လုပ်တဲ့စ cache တွေရှိလို့နေရပေါ်နေတာเนาะတကယ်တမ်းတော့အသာအသုံးကွာတွေကိုနေရအသာကွာတွေကိုရိုက်ထည့်ပေးရမှာဖြစ်တယ် IP address ပေးပါမယ် language ချမ်းက IP address ကလည်းပဲ IP address ရဲ့ brief length ထည့်ပေးရမယ်โอเคဒါဆို interface မှာ IP address တွေပေးပြီးသွားရင် internet ချစ်တဲ့ချမ်းကို static default တော့ညွှန်တာကို step 1 to 2တခါတည်းပေါင်းပြီးတော့လုပ်ခဲ့မယ်ဒါဒီရှင်း router များလို့ပဲ firewall ကလည်း internet access ကိုတက်ရိုက်ချိန်ထားသလိုမျိုးဒီကနေရှင်း internet ထွက်ဖို့အတွက်ကိုသူ့ပေါ်မှာရှိတဲ့ app layer router ဒိုဒီမဟုတ် ISPC ကို static default တော့သုံးပြီးတော့ internet access ရအောင် configuration လုပ်မယ်အဲ့တော့ဒီဘက်မှာကြတော့ interface မှာ IP address ပေးပြီးသွားတဲ့နောက် static route ဒီ IP routing နဲ့ဆိုင်တဲ့အတွက် routing ကိုသွားရမယ်ဒီ IP routing ရှိတဲ့ဘက်မှာ static route ဖြစ်တဲ့အတွက် static default route ညွှန်မှာပို့လို့ static route အောက်ကိုသွားမယ် IPv4 နဲ့ညွှန်မှာဆိုတော့ IPv4 အောက်က active route မှာတကယ်တမ်း default route ညွှန်နေဆိုတာကျွန်တော် Cisco iOS CLI မှာဆိုရင် default route ဆိုတာ destination network က 980.0.0.0 ကွက်0နောက်က flat 0နောက်ကဖြစ်ရမယ်ဆိုတာမျိုးတကယ်တမ်းအဲ့ဒါဒီ IPv4 address အကုန်လုံးကိုနောက်ပါတစ်ခုအနေနဲ့ညွှန်လိုက်တာအဲ့တော့ FMC ရဲ့ GUI မှာကြတော့ destination network ကဒီ default route ကိုဘယ် interface ဘက်ကညွှန်မလဲလေးအရင်ပြောပြရမယ် default route ညွှန်နေဆိုတာဒီ router ရဲ့ဒီ FTD firewall ရဲ့ outside interface ဘက်ကနေ internet ထွက်အောင်ညွှန်တာမို့လို့ဒီ outside interface ကနေ internet connection ရအောင်ညွှန်တာမို့လို့ interface ပြောပြရမယ် internet တစ်ခုလုံးမှာကွက်0/0နောက်ပေါ့ဖြစ်တဲ့အတွက်ကို internet တစ်ခုလုံးအတွက်ကို router ကြောင်းနဲ့ reachability ရတယ် outside interface နောက်မှာ IPv4 လို့ပြောပြရမယ်အဲ့ဒီမှာကြည့်လိုက်ရင် FMC မှာ base name ပါလာပြီးသား object ရှိတယ် any-IPv4 ဆိုတာဒီတကယ်တမ်းတော့တွေ့တော့ဟိုမှာကတင်လိုက်တော့ 980.0.0.0 ဆိုတော့ဒါအခြေလို့ Cisco Cisco တွေတန်းလာမှာကတည်းကပြီးသားတွေဖြစ်တယ်ဟောအဲ့အတွက် FMC GUI မှာတော့အဲ့ object ကိုရွေးပြီးတော့အဲ့နဲ့ပြောပြရအောင်ဒါဆို outside interface ဘက်ကနေအဲ့ဒီ internet ကိုညွှန်နေတာနောက်က network gateway ရကြတော့ ISP IP address ကိုထည့်ပေးရမယ်အော်ဒီ topology အရကြည့်မယ်ဆိုရင် ISP ဘက်ဆန်းက IP address ကိုထည့်ပေးရမယ်နောက်က route tracking ဘာညာကတော့ဒီ lab နဲ့တိတ်မဆိုင်သေးဘူး ISP ဘက်ချမ်းကိုနောက်က default route ညွှန်ပြီးတော့ default route ညွှန်မဲ့ ISP ဘက်ချမ်းအတွက်အမြဲတမ်း reachability ရှိမရှိ associate တင်တယ်ဆိုရင်တော့ဒါ route tracking policy ထပ်ပြီးတော့ထည့်လို့ရတယ်ဒီမှာတော့ရိုးရိုးရှင်းရှင်းပဲ static default route ညွှန်ထားလိုက်မယ်အဲ့တော့ interface မှန်ရမယ် destination network ကတော့ any IPv4 ဖြစ်ရမယ်network IP address မှန်နေဖို့လိုပါတယ် network gateway IP address ဒီလိုပဲပေါ့နော်မှန်နေရမယ် Okay ဒါဆိုရင် FTD WAN firewall ပဲအချမ်းမှာ inside interface outside interface IP address ပေးပြီးသွားပြီ static default route ISP ဘက်ကိုယူနေပြီးတော့ညွှန်ပြီးသွားပြီအဲ့ဒီအတိုင်းပဲ FTD2 ဘက်အချမ်းမှာ configuration လုပ်ပေးရမယ်ဒီဘက်က another side ဘက်က firewall ကတော့ဒီဘက်က ISP ဘက်ကိုချိန်ထားတဲ့ IP address နောက်ဒီရဲ့ level ချမ်းက inside interface ဘက်က IP address ကို left က design အတိုင်းနိုင်ငံကပေးဖို့လိုပါတယ် interface configuration ပြီးသွားရင်ပြီးတော့ကိုခြေကိုသိမ်းထားမယ်
Now study route, study default route ညွှန်ပေးရမယ် gateway IP address ကကိုယ့်အနေကိုထည့်ပေးရမှာပါ Okay FTD firewall တွေကို firewall management center နဲ့ configuration လုပ်တဲ့အချိန်မှာကိုပြီးတဲ့လောက် configuration ကို save လုပ်ခဲ့ရမယ်အဲ့ဒါပြီးသွားရင်ရှင်းလို့ save လုပ်တယ်ဆိုတာဒီ FMC ထဲမှာ setting save လုပ်တာပဲရှိသေးတာတကယ်တမ်းတစ်ဖက်က firewall တွေမှာကို FMC ဘက်ကတက်ကြိုက်ဖြစ်သွားတဲ့ setting ကို apply ဖြစ်စေဖို့ဆိုလို့ deploy လုပ်ပေးမှရအောင်ဒီမှာ deployment မလုပ်ပါသေးခင်မှာတော့ဒီ setting များဒီ interface တွေရဲ့ firewall interface မှာ IP တွေပါတယ်လုံးဝရှင်းအောင်မဟုတ်သေးဘူး firewall interface IP address ကိုကြည့်လိုက်ရင်ဒီ interface တွေက shut down ဖြစ်နေတော့မယ် IP လည်းပဲ apply မဖြစ်သေးဘူးဆိုတော့ကိုတက်ကြိုက်ဖြစ်သွားတဲ့ setting တွေ firewall ကို apply လုပ်ချင်တယ်ဆိုရင်တော့ deploy လို့ပြောပြရမယ် deployment FTD 1 2သူတို့ကိုချင်းစီပဲ apply setting တွေရှိတယ် NDD မှာသွားကြည့်လိုက်ရင်ဘယ် device အတွက်ဘာ configuration ရှိတယ်ဆိုတာမြင်ရလိမ့်မယ် deployment လုပ်ပြီးတော့ခဏကြာမှာဒီပဲ deployment ဖြစ်တင် complete ဖြစ်ပြီးသွားပြီဆိုလို့ရှိရင် interface ပေါ်မှာ IP address တွေ apply ဖြစ်သွားပြီအဲ့တော့ဒီနေရာကိုသေးကြအောင် interface အရာဖြစ်မယ် command line ဘက်ကဖြစ်မယ်ဆိုရင်တော့ FTD firewall ရဲ့ console ဘက်အချမ်းမှာ show interface IP brief ဆိုတော့ iOS နဲ့ဒါပြောင်းနေနော် show iOS ဒီ iOS 8E ဒီမှာတော့ show IP interface နဲ့သွားတာနော်အဲ့တော့ဒီလိုသွားတယ် FTD firewall ဘာလို့ interface နောက်ရှိမယ် interface နှစ်ခုမှာ IP address ပေးပြီးသွားပြီဒီ running config မှာလည်းပဲ firewall နဲ့ပတ်သက်တဲ့ policy တွေဟာ interface တွေ IP address တွေတော့ shutdown command မရှိတော့ဘူးနော် logical name ပေးပြီးသွားပြီနော် routing တွေပဲဒီ running config ထဲမှာ default route လည်းဝင်သွားတာတွေ့ရတကယ်တော့သူ AS တွေကုန်နေအတူတူပဲအဲ့တော့ဒီ FTD firewall AS firewall static route static default route ညွှန်ရင် route နောက်က interface ထည့်ပေးရတယ် route outside နောက်ကဒါဒီ destination နောက်က FMC မှာတော့ထည့်ခဲ့တဲ့ any IPv4 တော့ပြောခဲ့တယ်ဒါဒီ 90/0 subnet mask ကလည်း DDN notation အရာကြီးတော့ /0 နဲ့ညီမျှတဲ့ဒါ subnet mask နောက်ကဒါ names for ဒါနာတွေ့ရ metric value အဲ့တော့ဒီနေရာမှာ FMC ဘက်က configuration ဟာတစ်ဖက်က command line ဘက်ကလည်းသူကညီပြတဲ့ command တွေတည်ထားမယ်ဆိုပိုကောင်းမယ်အဲ့တော့ဒီနေရာမှာ routing logic အရာတက်ပြီးကြည့်မယ်ဆိုရင် interface နှစ်ခုမှာ IP address ပေးထားလို့ဒီ firewall ဟာတစ်ဖက်က WAN ပဲ outside ပဲအချမ်းတွေလဲ connected route LAN ပဲအချမ်းတွေလဲ connected route ပေါ်လို့ကျန်တာက static default route ကတော့ internet ကိုတက်ဖို့ဆိုတော့တစ်ဖက်က FTD 2မှာလည်းဒီတိုင်းပဲ interface မှာ IP address တွေပေးပြီးသွားပြီဖြည့်ရမယ်ဒါ routing တွေပဲထဲမှာ connected route နှစ်ကြောင်း plus default route ရှိနေတာမျိုးဖြည့်ရမယ် okay မှန်ပါပြီဆိုလို့ရှိရင်ဒီ firewall နှလုံးမှာ VPN ချိန်ဖို့အတွက် out can entirely နောက်တော့ out can entirely ဆိုတော့ out can logical အလွှာအနေနဲ့ internet ကြီးတစ်ခုလုံးမှာ out can entirely အလွှာပဲဒီ out can entirely နောက်ဘက်ကိုဖြတ်ပြီးတော့သူတို့အချင်းချင်းဒီ public IP to public IP reachability ရှိလိမ့်မယ်။ဘာလို့သူတို့ဘက်ကနေ interface မှာ IP address ပေးပြီးသွားအောင်ဒါလည်းမက default route ပါညွှန်ပြီးပြီပို့လို့ဒီ FTD1 ဘက်ကနေကြည့်ရင်လည်းသူဒီ default route ရဲ့ logic အတိုင်းသူမသိတဲ့သူ route အတိအကျမသိတဲ့ public IP အကုန်လုံးကို default route နဲ့သွားမှာပို့လို့ကို internet ကိုလည်းတက်လို့ရပြီဖြစ်တယ်လို့ internet ကတနေရာမှာရှိတဲ့ကိုယ့်ရဲ့ another site ဘက်က public အထိလည်း reachability ရှိနေပြီအပြန်အလှန်အားဖြင့်ကြည့်မယ်ဆို FTD2 ပါလည်း one အတိုင်းပဲဒီပါလဲ internet ကိုပြန်လာလို့ရပြီဖြစ်တယ်လို့ internet မှာရှိတဲ့ဒီ public IP ကိုလည်းလာလို့ရနေပြီဖြစ်တယ်ဆိုတော့ဒီအဆင့်ထိအကုန်ပြီးသွားရင်တို့ရဲ့ public IP ချင်းချင်း reachability ရှိနေလိမ့်မယ်အဲ့တော့ရှိမရှိသိကြအောင်စစ်ကြည့်မယ်ဒါတော့ second တို့ကနေပဲသိကြည့်လိုက်မယ်အဲ့တော့ FTD1 2အဲ့တော့ one ကနေ2ပြန်ကြည့်ဒါဆို1ကနေ2ထိ2ကနေ1ထိ vice versa ပြန်လည်ပြန်ကြည့်ပါ
င်းလို့ရနေတာကိုတွေ့ရမယ်ဒါဆို VPN မချိန်သေးခင်မှာသူတို့ချင်းရဲ့အောက်ခံ internet ပေါ်မှာနေပတ်ပြီးတော့ public IP ချင်းချင်း reachability ရှိမရှိရတာဖြစ်တဲ့နဲ့ဘာကြောင့်လဲဆိုတော့အဲ့အောက်ခံ under လေး internet ပေါ်ကနေမှ VPN overall လေးကချိန်ရမှာဖြစ်တဲ့အတွက် public IP ချင်း reachability စစ်ပြီးသွားတော့မှ IPsec VPN ချိန် IPsec မှာ topology အားဖြင့်ဆိုရင်တော့ site to site တနည်းအားဖြင့် point to point အနေနဲ့ချိန်မှာ fully mesh တွေ partial mesh တွေမဟုတ်ဘူးအဲ့တော့ Cisco ရဲ့ FTD ကတော့ဒီ VPN ချိန်တဲ့အခါမှာ topology အားဖြင့်ကြည့်မယ်ဆိုရင်လည်း topology ဟာဒီ point to point သားလည်းမကအနာဂတ် topology များလည်းရှိနေတဲ့အတွက်လက်ရှိဒီ design အရဆိုရင်တော့ site နှစ်ခုကြားမှာပဲ point to point အနေနဲ့ချိန်မှာဒီ device အောက်မှာ site to site VPN ဆိုတာရှိတယ်VPN topology အတွက်ကို FMC ကတော့ဒီသုံးထားတဲ့ FMC နဲ့ FTD က version 07နဲ့ 7.1 နဲ့ချိန်ထားတာအဲ့ဒီဘာလာမီးတယ်ဆိုတော့firepower device အနေနဲ့ချိန်ပါလား FTD အနေနဲ့ချိန်ပါလားပြီးတော့ဒါဒီအပေါ်ရန်ကြည့်ရင်တူတရားအောင်ထင်ရပေမဲ့ပြောမှရင် generation အဖြစ်ကြည့်ရင် Cisco ကဒီ firepower ကိုအခြေခံတော့ products တွေထုတ်တဲ့အခါမှာတော့ firepower အရင်တော့ Cisco ASE နဲ့ integrate လုပ်ထားတဲ့ firepower တွေဖတ်ခဲ့ဘူးတယ်အခုနောက်ပိုင်းကဒါ FTD တနည်းအားဖြင့် Cisco Secure Firewall ထဲမှာ FTD ကသူ့နောက်ထပ်ပေါ်တဲ့ Firewall အမျိုးအစားဒီနေရာမှာကျွန်တော်သုံးထားတာဒီ FTD Firewall သုံးထားတဲ့အတွက် Firepower Threat Defense လို့ပြောပြရမယ်အဲ့ site to site ဖြစ်တဲ့အတွက်ဒီ site to site မှာသူက node A နဲ့ B နဲ့ထားခိုင်းတကယ်တမ်းတော့သူက site နှစ်ခုမဟုတ်လို့တစ်ဖက်ကရှိလို့ site ဟုတ်လား one ဘက်ကဘယ် firewall လဲ site 2ဘက်ကဘယ် firewall လဲဒါကိုသူကနောက်ဘက် admin policy ချင်းရတာလွယ်အောင်လို့ဒီလိုလေးပေးထားတာအဲ့တော့ဒီနေရာမှာ FTD 1ကို node A လို့သဘောထားကြည့်မယ် FTD 2ကို node B လို့သဘောထားပြီးတော့ဒီ FTD အောင်စတင်ချိန်ခိုင်းလိုက်မယ်အဲ့တော့ဒီနေရာမှာ topology name လေးတစ်ခုပြောပြရအောင် topology name ကမိမိနှစ်သက်သော any name ပေးလို့ရတယ်ကြားထဲမှာ space မပိုင်ရပြီနောက်ဒီ site to site VPN ကို IPsec သုံးပြီးတော့ချိန်တဲ့အချိန်မှာ VPN ချိတ်ဆက်ခြင်း design အရကြည့်မယ်ဆိုရင်သူက policy based နဲ့ router based ဆိုပြီးတော့ရှိဒါကတော့ဒီ firewall FTD firewall မှာမဟုတ်ပါCisco only နဲ့လည်းဆိုင်တာမဟုတ်ဘူး Cisco router firewall ပဲသုံးအနာသာ non Cisco မှာပဲသုံးIPsec VPN ချိန်တဲ့အခါမှာ policy based နဲ့သွားတယ်ဆိုတာကတိကျချေလို့တိကျ router ထဲမှာပေါ့ဒီ router firewall ထဲမှာတိကျဘာဒီပဲ10နဲ့ interface စောက်စရာမလိုဘူး GRE VPN တွေပါတယ်အခြေခံချိန်ကူးရင်ဒါသဘောပေါက်လိမ့်မယ်အဲ့တော့အဲ့အတွက်ကိုသူကဒီ policy base ဆိုတာကြတော့ configuration လုပ်တဲ့အပိုင်းမှာသူဒီတိကျဘာဒီပဲ10နဲ့ interface လာစောက်စရာမလိုဘဲနဲ့ရှင်းနေပြီးသား physical interface ပေါ်မှာပဲဒီ IPsec VPN 10နဲ့ပတ်သက်တဲ့နော် setting တွေကိုဒါ policy ရေးပေးရတနည်းအားဖြင့်ဒါကိုရှင်းလို့ crypto map လို့ခေါ်တယ် Cisco မှာတော့ဒါ crypto map Cisco iOS တွေ iOS 8E တွေနောက် Cisco ASA firewall တွေမှာဒီ dance ကိုတုံးတယ်အဲ့ crypto map ရေးပြီးအဲ့ crypto map ကိုရှင်းနေပြီးသား physical interface မှာ apply လုပ်ပေးအဲ့ physical interface ဆိုတာဒီ internet ကိုချိတ်တဲ့ outside interface လိုမျိုးမှာ apply လုပ်ပေးရတယ်အဲ့ဒီ outside interface ကနေဟိုဘက်ဒီဘက် packet သွားတော့မှအဲ့ outside interface ကိုဟိုဘက် side ဒီဘက် side က packet ကဒီဘက် crypto map မှာရေးထားတဲ့ policy နဲ့လာပြီး mesh ဖြစ်တော့မှ IPsec VPN ကိုသူကစောက်တယ်VDI ဆိုတာတော့ဘာဒီပဲ10နဲ့ interface ခေါ်တယ်ဘာဒီပဲ10နဲ့ interface ကတော့ GRE VPN practice လုပ်ခဲ့ဘူးရင်သဘောပေါက်လိမ့်မယ်GRE ဆိုလိုချင်တာကသူဒီ router မှာဖြစ်စေ firewall မှာဖြစ်စေ VDI ဆိုတဲ့ဘာဒီပဲ10နဲ့ interface ကသူ့နာမည်အတိုင်းပဲ VDI ဘာဒီပဲ interface တွေတစ်ခုစောက်ပေးရတယ်ဒါပေမဲ့အဲ့ဒီ VDI ဒီ Cisco router မှာဆိုရင်လည်း Cisco iOS 8D platform တွေက VDI အထောက်ပံ့ပေးတယ်ပြောပါရင်တော့ iOS မှာတော့ iOS 8C မှာတော့ policy map ကို router VDI base ကိုပေါ့နော်ဒီမျိုးတစ်လုံးနားလေတယ်အဲ့တော့ VDI base ဆိုတာကဘာဒီပဲ10နဲ့ interface VDI interface configuration လုပ်ပြီးသွားရင်အဲ့ VDI interface ဘောကနေပဲဒီ static route တို့ dynamic route တွေ route တွေ static route တွေ dynamic route တွေညွှန်ပြီးမှဟိုဘက် site ဒီဘက် site နှစ်ခုရကြမှာ packet flow စီစဉ်စေတယ်ဒီအဲ့လိုစီစဉ်ပြီးဆိုတော့မှအဲ့ VDI interface ပေါ်မှာသူက IPsec policy ကိုအုပ်လိုက်ဒီ channel ပေါ်မှာသွားသမျှ
တန်တဲ့ဘဝသွားသမျှ data တွေမဟုတ်ဘဲနဲ့ OSP ရဲ့ ENG ရပြီးတော့ control plane message တွေအကုန်လုံးက IPsec နဲ့ protected ဖြစ်သွားတယ်ဒါကတော့ serious ဒီ IPsec VPN ချိန်တဲ့အပိုင်းမှာ policy based VPN နဲ့ router based VPN ဘာကွာလဲဆိုပြီးတော့နည်းနည်း Googling လုပ်ကြည့်ပါထပ်ပြီးအကျယ်ပေးရလိမ့်မယ်အဲ့တော့ဒီနေရာမှာတော့ဒါဒီ VPN ချိန်တဲ့အပိုင်းတစ်ခုက IPsec နဲ့တာတယ်သက်ဆိုင်တဲ့အတွက်ကို Cisco ဒီမှာသုံးရင်လည်းပဲဒါမျိုးလေးတွေခေါ်ပေါ်တွေတွေ့ရလိမ့်မယ်ဒီမှာတော့ကျွန်တော်ဒီ Cisco ရဲ့ FTD ကလည်းပဲ policy base ကို router base ကိုနှစ်ခုစလုံးတူနားလေတယ်ဒီ configuration left မှာတော့ policy base နဲ့ဒါဒီအဲ့တော့ policy base ကိုယူထားလိုက်တယ်router base ပြီးလို့ရှိရင် router base အတွက် channel interface တွေ VDI interface တွေ config တွေရွေးတာမျိုးတွေပေါ်လာလိမ့်မယ်ဒီမှာ policy base နဲ့သွားတယ်ဆိုရင်တော့သက်ဆိုင်ရာချက်ပဲ private နားပါနဲ့ပဲ private နားပါလေ public IP ကဘယ်လောက်လဲကိုယ် input လာပြီးမေးလိမ့်မယ်အဲ့တော့ဒီနေရာမှာကိုယ့်ရဲ့ VPN design ကို firewall IP address တွေ FTD device တွေမှန်အောင်ထည့်လိုက်ရင်ဒါ policy base ကအဆင်ပြေသွားလိမ့်မယ်အဲ့တော့ဒီနေရာမှာ policy base အောက်မှာ topology ကတော့ point to point IPsec အတွက် control plane protocol က IKE V1 V2 မှာမိမိနှစ်တဲ့ရနဲ့ချိန်လို့ရတယ်V2 ကတော့ပိုပြီး secure ဖြစ်တယ်ပိုကောင်းတယ်ပိုပြီး modernize ဖြစ်တယ်အဲ့တော့ IKE V2 နဲ့ IKE V1 အားသာချက်များရှာပြီးတော့ဖတ်တဲ့နဲ့ဒီမှာတော့ IKE V2 သုံးပါမယ်အဲ့တော့ဒီနေရာမှာ IPsec ကတော့ data plane protocol IPsec VPN စောက်တဲ့အချိန်မှာဒီမှာ IPsec အတွက် ESP AH တွေရှိတော့ IPsec ရဲ့ data VPN တန်တဲ့ဘဝကနေ data တွေပေးပို့လိုက်ရင်အမှန်တကယ်က Open site ဒီ website က data packet တွေပေးပို့လိုက်ရင်တကယ်တမ်းက ESP IPsec က data plane protocol က ESP နဲ့ AH ဆိုပြီးတော့တစ်မျိုးရှိတဲ့အနက်က ESP က encryption ဒီနေ့ data confidentiality ရတဲ့အတွက် AH ကတော့တန်တယ်ပဲဖောက်ပြေးတာတကယ်တမ်း ESP နဲ့ AH မှာတော့ AH က data confidential မဖြစ်ဘူးဒီနေ့အဖြစ် data encrypt မလုပ်ပေးနိုင်ဘူး ESP ကတော့ confidentiality ရော integrity ရော authentication ရောရတဲ့အတွက် secure တန်တယ်စောက်ချင်ရင်တော့ IPsec က data plane က ESP ပဲသုံးရမှာ ESP ပဲသုံးရမှာအဲ့တော့ ESP သုံးလိုက်ရင် open site website နှစ်ခုရဲ့ပေးပို့လိုက်တဲ့ data packet ဟာဒီတန်တယ်ဘဝတက်ခဲ့မယ်ဆိုရင် IPsec ရဲ့ data plane protection IPsec တန်တယ်ဘဝ data protection လုပ်ပြီးမှဒီ ESP နဲ့အဲ့တော့ ESP ဒီနောက်ကသူဒီတန်တယ်ဘဝတည်ဆောင်ခြင်းတဲ့ data packet ကို header တက်ပြီးတော့လည်းတစ်ဖက်ကိုရအောင်တည်ပေးနိုင်တယ်ပြီးတော့ inner က the whole data packet ကိုလည်းသူဒီ cipher တစ်ခုနဲ့ protect လုပ်ပေးပြီဒီ cipher ကတော့ ESP configuration လုပ်ရင် AES cipher သုံးမလား triple DES ကိုသုံးမလားကိုစစ်ချက် cipher တစ်ခုရွေးလို့ရတယ်အဲ့တော့အဲ့ဒီအတွက်ကိုဒါ ESP ရဲ့ data တည်တဲ့ပုံစံဒါ IPsec က data plane ကိုပြောရရင်အဲ့တော့ဒီဘက် private ဒီဘက် private နောက်ပါနှစ်ခုရဲ့အပြန်အလှန်ပေးပို့နေတဲ့ packet က private IP နဲ့ packet က inner မှာရှိပြီးတော့သူ့ကို internet ပေါ်ကနေတည်ရင် encrypt လုပ်ခြင်းခံရမယ်ခြေ IPsec ရဲ့ ESP သုံးရင် ESP က encrypt လုပ်မယ် ESP header တက်တော့ encapsulate အဲ့တော့ encapsulated and encrypted ပုံစံဖြစ်သွားမှာပြီးမှဒီ ESP ကတော့သူဒီနောက်က data ကို secure ဖြစ်အောင်လုပ်ပေးမယ် encrypt လုပ်ပေးမယ်တန်တယ်ဖောက်ပေးမယ်ဒါပေမဲ့အောက်ခံ enter လေးနောက်ဘက်ကိုဖြတ်ပြီးဟိုဘက်ဒီဘက်ရွေလျားတည်ဆောင်တဲ့ခါကျတော့အောက်မှာကျ transport header ဆိုတဲ့ enter လေးခါရွေပေးရဆိုတော့ဒါ VPN နဲ့တိတ်မသိတော့ဒီများဒါလို့ဆိုရင်သဘောပေါက်မယ် VPN header ဆိုတာက overall လေးဘာကြည့်ပဲတော့အောက်ခံ transport ဆိုတာကအောက်ခံ enter လေးအောက်ခံဟိုဖြစ်တဲ့အတွက်အောက်ခံ enter လေးနဲ့တိုင်တဲ့ header တက်တော့ internet ကိုဖြတ်ပြီးတော့ IP reachability ရှိတဲ့အတွက်ဆိုတော့ဒီရှေ့က IP header ဒီ public IP တွေတက်လိမ့်မယ်တက်တော့ inner က packet က private နောက်ပါ private နောက်ပါသွားတော့ packet အဲ့ဒါကို VPN header တက် outer header ကကျတော့ transport header ဖြစ်တဲ့အတွက်ဒီ header က public IP ဆိုတော့ဒီတစ်ခုလုံးကလည်း public IP header တက်ထားတော့ packet ဆိုတော့ဒီ packet အကြီးရဲ့အတွင်းထဲမှာဆိုတော့ private packet လေးက protected ပုံစံအနေနဲ့ကြည့်နေမယ်ဆိုတဲ့သဘောဒါကို VPN ချိန်ပြီးတာ capture plan ကြည့်လိုက်မယ်ဆိုရင် IPsec VPN တန်တယ်ဒီစောက်တဲ့အချိန်မှာအဲ့တန်တယ်ဟိုဘက် site ဒီဘက် site ရဲ့ကြားမှာချိတ်ဆက်ပြီးသွားစေဖို့အတွက် IPsec အတွက် VPN တန်တယ်ဒီစောက်ပြီးတော့လို့အလွယ်ကူမှတ်ရင်မှတ်လို့ရနိုင်မယ် control plane protocol ဟာ IKE ဆိုပြီးတော့ရှိတကယ်တော့ IKE ရဲ့အစောဆုံး version က ISAKMP ဆိုတဲ့ Internet Security Association နဲ့ Key Management Protocol ဆိုတာအစောဆုံးရှိခဲ့ပြီအဲ့ second ကနေပြီးတော့အစဉ်စဉ်ပြောင်းလဲဖြစ်ပေါ်လာရင်းနဲ့ IKE version 1 IKE version 2ရေလို့ဖြစ်တာလက်ရှိဒီနေ့ခေတ်မှာတော့ကျွန်တော် IKE V2 နဲ့ IPsec ကခွဲခြားလို့မရဘူးသူတို့ဒီ perfect လို့ဆောင်ပါလားအဲ့တော့တချို့ကဒါကိုသိ clear ဖြစ်တင်မှာဖြစ်မယ်ဒီမှာလက်တွေ့တွေ့ရပြီတကယ်တမ်း IKE ကတော့ control plane IPsec နဲ့သက်သက်လို့ဆောင်တာမှန်ပေမဲ့ data IKE V1 IKE V2 က IPsec VPN ပေါက်အောင်ချိတ်ဆက်ပေးမယ်
control plane protocol ဒီ data တွေမတည်ပေးဘူးတန်တယ်ဖောက်ဖို့အတွက်ဒီဘက်လုပ်ငန်းဆောင်တာတွေရှိတယ်ဒါ IPsec framework မှာအကျဉ်းရှင်းထားပြီးသားရှိလိမ့်မယ်အဲ့တော့အဲ့ဒီ INGE VPN IPsec VPN စစချင်းဖောက်တဲ့အချိန်မှာသူ control plane အနေနဲ့ firewall router နှလုံးရဲ့ကြာမှာ message တွေဖလှယ်မယ်နောက်သူ့ဘောကနေ Diffie-Hellman key exchange တွေ run မယ် firewall နှလုံးမှာ authentication firewall admin က authentication အတွက် pre-share key တွေပါထည့်ထားရင်ဒီ authentication method တစ်ခုနဲ့ကိုယ့်ရဲ့ right partner right firewall ဟုတ်ရလား authentication system မယ်ဆိုတော့အဲ့ဒါတွေအကုန်လုံးကိုသူက framework အနေနဲ့ protocol တစ်ခုအနေနဲ့ဥဆောင်ပြီးတော့သူတက်ပေးမှာအဲ့တော့ INGE V1 V2 အတွက် phase 1တို့ phase 2တို့စင်ပြည်တယ်ဆိုတော့အဲ့ INGE က play ပေးတဲ့ IPsec ရဲ့ SA IPsec ရဲ့ Security Association Parameter တွေ play လို့အဆင်ပြေတာအဲ့လို play လို့အဆင်ပြေသွားမှာ INGE က play ပေးတဲ့ညှိနှိုင်းပေးတဲ့ policy နဲ့အောက်က IPsec က ESP header တက်မယ်ESP header တက်ပြီးသွားရင်ဘာ cipher နဲ့ AES ဆိုလေ AES cipher နဲ့192 bit နဲ့128 bit နဲ့နောက်က data ကို protect လုပ်နေဘလို့သွားတဲ့အတွက်တကယ်တမ်း IPsec VPN လို့ပေါ်ရန်ပြောပေးမယ် IPsec ရဲ့ ESP တွေ AH တွေက data protect လုပ်ပေးတာIPsec VPN အတွက်အပေါ်က control plane က INGE ကိုသုံးတာလို့သဘောပေါက်ပါမယ် warning shot မှာတော့ ISACAM လို့ပဲသူပြ ISA KMB လို့ပဲသူပြလိမ့်မယ်တကယ်တမ်းကဒါဒီ INGE version 2သုံးထားတယ်ပေါ့နော် INGE V1 V2 အကုန်လုံးက capture file အဲ့ဒါလိုပဲပြပြီး version 2လို့သူပြထားတော့ဒါ FMC ဘက်ကနေသွားရင် INGE V2 သုံးမယ်အဲ့တော့ endpoint ဆိုတာကကြတော့ဒီ VPN ချိန်မဲ့ node A နဲ့ node B firewall နှလုံးကိုထည့်ပေးရအောင်node A ကို FTD1 အနေနဲ့ထားမယ်အဲ့တော့ centralized controller appliance သုံးထားတဲ့အတွက်ကောင်းတာတစ်ချက်ကဒီ FTD1 2တွေက FMC နဲ့ join ထားပြီးသားမို့လို့ကိုကဘယ် device မှာဘာအနေနဲ့ထားမယ်ဆိုတာကိုကရှိနေပြီးသား database တွေကရွေးပေးအောင်လေးပဲ device မှာတော့ FTD1 ရွေးမယ်ရွေးလာ FTD1 ရဲ့ interface တွေရွေးလို့ရလာပြီအဲ့တော့ outside interface နဲ့ VPN ကိုချိန်မှာ outside interface ကိုရွေးတာနဲ့ outside interface မှာပေးပြီးသား IP address တွေကြာလာမယ်အဲ့တော့ firewall ရဲ့ interface က interface ရွေးရင် IP က automatic ပေါ်လာမယ်ကျန်တာ free default တိုင်းပဲထားမယ်နောက် protected network ဆိုအဲ့ firewall ရဲ့နောက်မှာရှိတဲ့ network ကိုဆိုလို့ကျန်တာဒီ firewall ကိုဖြတ်ပြီးတော့ VPN tunnel ဘက်ကိုရောက်ပြီးဆိုလို့ရှိရင်ဘယ် network ကလာတဲ့ traffic ကို tunnel ဘက်ကိုပေးတက်မှာလဲအဲ့တော့ဒီ VPN tunnel အသုံးပြုခွင့်ရှိမဲ့ network ကိုဒါ protected network လို့ခေါ်တယ်အဲ့တော့ဒီ network ကို IP subnet အနေနဲ့ပဲဆရာတို့ရေးပြီး network object အနေနဲ့ပဲတိစောက်ပေးလိုက်မယ်FMC ရဲ့ default တိုင်းဆိုရင်အဲ့အတွက် object အသစ်တစ်ခုစောက်ပေးရမယ်နော် object အသစ်တစ်ခုဆိုတော့သော object နာမည်တစ်ခုပေးရမယ်နော် object နာမည်တစ်ခုပေးပြီးတော့အောက်မှာဆရာတို့ network ဆိုရင် network ရွေးပြီးတော့ဒီမှာ network ပြောပေးရမယ်ဒါဆရာတို့ဒီမှာရှိကစောက်ထားပြီးသားရှိတဲ့အတွက် private နာမည်အားဖြင့်ဒါမရှိသေးဘူးဆိုရင်ဒီလိုစောက်ရမယ်ပေါ့နော် sorry မရှိသေးရင်ဒီလိုစောက်တာဒီလိုစောက်ပါမှာအဲ့တော့နောက်က object ဆိုတာနောက်က 9ID ဘလောက် subnet mask ဘလောက်ကို define လုပ်ပေးရတာနာမည်ကကိုကြိုက်တာပေးလို့ရတယ်အောက်ကနောက်က 9ID နဲ့ subnet mask က prefix length ဒါပမာသေးတယ်အဲ့တော့သူဒီ network ဟာ FTD1 အောက်မှာရှိသော protected network လို့အဓိပ္ပာယ်တက်ရောက်အဲ့တော့ဒီမှာတော့စောက်ထားပြီးသားဆိုတော့အဲ့ network လေးမရှိ object လေးမရှိသေးရင်စောက် act လို့ပြောဒီတော့ဆိုရင် FTD1 နဲ့ FTD1 အောက်က network attachment တွေ okay လို့ပြောမယ် okay node B node A တိုင်းပဲ node B ရော FTD2 ကိုပြောပြရမှာ sorry ဒီပဲ interface က outside interface ဒီဘောက်က protected network က level စောစောလို့မရှိသေးရင်ဒါတောက်ပေးရမယ် topology အရဆိုရင်ဒီ FTD2 အောက်က network ကိုပြောပြရတာအဲ့တော့ဒါကိုက FMC ကို instruction ပေးလိုက် VPN ချိန်ချင်တာဒီ firewall နှလုံးသူတို့ outside interface ဘက်ကဘယ် public IP address တွေသူတို့ရဲ့အောက်မှာဘယ် protected network တွေရှိမယ်အဲ့ဒါဆိုရင်သူတို့နှစ်ခု point to point side to side VPN ချိန်မှာတော့သူတို့ရဲ့အောက်က protected network နှစ်ခု data အစည်းအရင်လည်းပဲသူတို့ရဲ့ဂျားတဲ့က IPsec VPN နဲ့ VPN tunnel ပေါ်ကနေ data ပေးဖို့ကျန်တာလို့အဓိပ္ပာယ်တက်ရောက်တယ်ဟိုဒီကျန်တာတွေကဆရာတို့ကိုဒီ INGE နဲ့ IPsec အတွက် policy တွေစိတ်ကြိုက် adjust လုပ်ချင်ရင် IPsec VPN ချိန်တဲ့အချိန်မှာ INGE V2 သုံးမယ်လို့ပဲရွေးထားတဲ့အတွက် INGE V2 ရဲ့ INGE V2 နဲ့ပတ်သက်ပြီးတော့စချင်း VPN ချိန်ရင် INGE V2 ရဲ့ကိုယ်ပိုင် channel တွေတိစောက်ဖို့အတွက်တင့်တော်တဲ့ site for သူ့တွေသုံးပေးရမယ်တင့်တော်တဲ့ authentication mechanism တွေသုံးပေးရမယ်
ဒီနေရာမှာ policy မှာဒီပဲ FMC ထဲမှာကြိုတင် predefined တဲ့တွေပါလာပြီးတော့ဒီနေရာမှာ cipher ထဲကနေဆရာ DES AES ရွေးတရားလေးတွေတွေ့လိမ့်မယ် DES ကတော့နည်းနည်း weak ဖြစ်တဲ့အတွက်အကွယ် strong ဖြစ်တဲ့ပုံစံမျိုးသုံးနေတယ်ဆိုရင်တော့ AES ကိုရွေးတယ်နဲ့ AES SHA နဲ့အစတာလား AES GCM လား AES ချင်းတူရင်တော့မှ GCM ကတော့ပိုပြီး strong institute ဖြစ်တယ်လို့ပြောနိုင်တယ်ဒီထက်ကတစ်ခုခုရွေးပေးပါဒီမှာတော့ဆရာတို့ AES GCM policy ကိုရွေးလိုက်တယ်အဲ့လိုရွေးလိုက်ရင်သူ FMC ထဲမှာဒီ IKE V2 ကိုတိုင်ရဲ့ message exchange လုပ်ရင် Debbie Hammond ဒီ exchange တွေ run ရင် Secure တန်းနဲ့ IKE V2 ရဲ့ကိုပိုင်ဒီ management တန်းနဲ့ဒီစောက်ဖို့အတွက်ကို Cipher က AES GCM method ကိုသုံးမယ် integrity check က SHA ကိုသုံးမယ်ဆိုပြီးတော့ဒါရွေးထားတဲ့သဘောနောက် IKE V2 ဟာ IPsec VPN အစောဆုံးကာလမှာ VPN ဘောက data တွေပေးပို့မယ်ဆိုတာနဲ့ IKE V2 ကစပြီး run ရမှာအဲ့လို run ရင်သူ့ရဲ့ authentication ဆက်ရတာရှိသေးတယ်ဒါဟိုဘက်ဒီဘက် firewall နှလုံးမှာ IKE V2 နဲ့ authentication ဆက်ရအဲ့လိုတက်တဲ့အချိန်မှာလည်းပဲ authentication တက်တဲ့အချိန်မှာ certificate based နဲ့ digital certificate based နဲ့ဆက်မလား pre-share key နဲ့ဆက်မလား certificate based နဲ့တက်ချင်ရင်တော့ certificate ထုတ်ပေးတဲ့ CA တွေဘာတွေပါလာပြီလောလောဆယ်မှာတော့ KB ဒီတဲ့ပို့ရွှေရှင်းတဲ့နီးနဲ့သွားထားမယ် pre-share key အဲ့ pre-share key တောင်မှဆရာတို့ pre-share key ကိုလူကိုထိုက်ကနေဒီ password သုံးပေါ့ပေးမလားဒါ pre-share key manual key ဆိုရင်တော့နောက်မှ admin ကဒါလည်းသိတဲ့ password key တစ်ခုပေးထားလို့ရတယ် pre-share key automatic key ဆိုရင်ကြတော့ password ကိုလူကပေးကြမလို့တော့ဘူး FMC ကဒီ random key တစ်ခု generate လုပ်ပေးလိုက်ဆိုတော့အဲ့ထက်ကကိုကြိုက်ရတော့ဒါတင်ကြတာကဒီ FTD 12ကိုဒီမှာထည့်ထားတဲ့အတွက်ဒီ FTD 12ပေါ်မှာကိုသုံးလိုက်တဲ့ password က manual key ဆိုရင်လည်း manual key က FTD 12တစ်ခုစလုံးပေါ်မှာ automatic သွားပြီး install လုပ်လိုက်မယ် password မှားမှမင်းတွေးဖို့နေကြမလို့တော့ဘူးအဲ့တော့ဒါဆိုရင်ဒီထက်ကနေ auto key တစ်ခု auto key သုံးလိုက်ရင်တော့ FMC ရော24 character length ရှိတဲ့ password တစ်ခုသူ generate လုပ်ပေးလိုက်မယ် password short ခြင်းဒါလေး adjust လုပ်လို့ရတယ် password character length ကိုပေါ့နော်ဆိုတော့ဒါ IKE V1 ဆိုတော့ IKE V2 အတွက် policy နဲ့ authentication type password ရဲ့ length တွေဒီမှာ adjust လုပ်လို့ရတယ်နော် IPsec တန်တယ်မှာတော့ static တန်တယ်IPsec က mode of operation မှာတော့ transport မသုံးဘူးတန်တယ် mode ကိုပဲဆက်လို့သုံးထားမယ်ဒီ transport set ဆိုတာဒီ transport set ဆိုတာဒီ IPsec က data plane ကိုဆိုလို့တာ IPsec က data plane မှာ IPsec ကတော့ transport မင်း private packet တွေကိုဘယ်လိုပုံစံတင်ပြောင်း encrypt လုပ်ပြီးတော့တင်ပါလေဒါကိုသူက Cisco ရဲ့အခေါ်ပေါ်မှာ transport set လို့ခေါ်တယ် another vendor များလည်းအဲ့လိုသုံးရတယ်ဒီ transport set မှာလည်းဒီနေရာမှာရွေးတရား IKE V2 propose IPsec propose ဆိုတော့ firewall နှလုံးသားမှာ play မဲ့အချက်လက်များမလို့သူ propose တယ်လို့ပြောတာဒီနေရာမှာလည်းရွေးတရား type တော့များများပါပါလိမ့်ဒီနေရာမှာ AES ကိုခြေပြုတဲ့ AES SHA သုံးမလား AES GCM ကိုသုံးမလားတခုတည်းမကကျွေးလို့ရတယ်ဒါအဲ့ထက်ကနေတော့တခုတည်းမကရှိနေခဲ့ရင်လည်းအဲ့ထက်ကနေ strongest method နဲ့သူက firewall နှလုံးသားမှာချိန်သွားလိမ့်မယ်အနည်းဆုံးတစ်ခုရွေးထားပေးဖို့လိုပါတယ်ဟုတ်ကဲ့ lifetime က IPsec က SA မှာဒီပဲ lifetime time duration နဲ့ပြီးတဲ့ live ရှိတယ် traffic volume နဲ့ပြီးတဲ့ lifetime ရှိတယ်အဲ့တော့ဒီနှစ်ခုတည်းကတစ်ခုခုပြည့်သွားရင်ဒီ IPsec SA policy တွေကိုတစ်ချိန်ပြန်ပြီးတော့ပြန်ဖလှယ်မယ်ပေါ့နော်လိုအပ်တဲ့key တွေKB ဒီနေရာမှာတော့ symmetric cipher AES တွေပါတဲ့အတွက် symmetric cipher တွေ key regenerate ပြန်လုပ်တာမျိုးတွေတော့ဒီ timer နဲ့ lifetime နဲ့သွားတာအဲ့တော့ဒီ lifetime မပြည့်သေးတော့ညာလဲ data traffic volume ကဒီပမာဏပြည့်သွားရင်လည်းပဲဒီ key ပြန်ပြီးတော့ regenerate ပြန်ပြီးတော့ဖလှယ်မယ်ဆိုတာမျိုးပေါ့ဒီ lifetime ကိုတော့ကိုကအရင်နဲ့ပမာဏမနည်းစေနဲ့ပမာဏလည်းအရင်မများအောင်ဒါ adjust လုပ်တင်တယ်ဒါတော့ဒီ free default value ပေါ့ဆိုတော့ဒီလောက်ဆိုဆရာတို့ဒါ IKE video control plane IPsec က data plane အဲ့တော့ node ADB တွေပြောပြီးသွားပြီ endpoint တွေပြောပြီးသွားပြီဖြစ်တဲ့အတွက် IPsec site to site VPN ကိုဒီတက်တင်လောက်မှာ save လုပ်ပြရမယ်ပြီးတော့ deep line ပြောပြရပါမယ်
ခဏကြာမှာ FTD 1 2ပေါ်မှာ IBSec VPN policy တွေဒါ apply လုပ်လို့ပြီးသွားပြီဖြစ်တယ်Okay ဒါဆိုလိုအပ်တဲ့ configuration အားလုံးပြီးသွားပြီဖြစ်တဲ့အတွက်ကိုဒီ site နှစ်ခုဒီ VPN channel ပေါ်က data သွားမလားသွားလို့ရနိုင်မလားဆိုတော့စစ်ဖို့ပဲကြံတော့လားခုရှိတာက policy based VPN ဆိုလို့ရှိရင်လိုအပ်တဲ့ IBSec နဲ့ပတ်သက်တဲ့ policy တွေထည့်ပြီးသွားတယ်တန်နေရတန်းမပေါက်သေးဘူး policy based ကစောစော policy ဟာတကယ်တမ်းကျတော့ဒီ outside interface ပေါ်မှာ CryptoMac ကသွားပြီးတော့ attachment သွားတွဲ attachment သွားတွဲတဲ့အတွက်ဆိုလိုချင်းကတော့အဲ့ဒီ interface ပေါ်ကနေဒီ private nava နှစ်ခု traffic သွားမယ်လို့ trigger ဆွဲတော့မှဒီ IKE video တွေ IBSec တွေကစပြီးတော့အလုပ်လုပ်ဆောင်တာဖြစ်တယ်ဝေဒါရှိလို့ firewall နှလုံးမှာ IBSec IKE video VPN ချိန်ပြီးသွားရင် IKE video နဲ့ပလဲထားတဲ့ SA Security Association Parameter တွေရှိတယ်အဲ့ဒါတွေပလဲပြီးသားဖြစ်သွားရမှာအခုပြောချင်တာကဟိုဘက် site ဒီဘက် site ဘာ data မှမသွားသေးတဲ့တွေတန်တယ်ကလည်းမဖောက်သေးဘူးအဲ့တော့ firewall မှာဟိုဘက်ဒီဘက် policy ပဲရှိနေသေးတာ site နှစ်ခုစလုံးအနည်းဆုံး packet တစ်ခုဟိုဘက်ကဖြစ်စေဒီဘက်ကဖြစ်စေဒီ bidirectional VPN မဟုတ်လို့ဘယ်ဘက်က traffic အစာပြပြရတဲ့အနေအထားမျိုးအဲ့တော့အဲ့အတွက် packet တစ်ခုတောင်မှမသွားသေးရင်တန်တယ်ဟာလည်းမဆောက်သေးဘူးဒါ CryptoMac အခြေခံတဲ့အတွက် policy based VPN ပို့လို့အဲ့တော့ဒါဆိုရှင်ဟိုဘက် site ဒီဘက် site data မသွားသေးခင် control plane တွေ IKE video SA လဲလုံးဝမ play ရသေးသလို show crypto IBSec SA ဒါ IBSec ရဲ့ SA ကိုစစ်ဆေးတဲ့ comment ဒါ IBSec SA လဲလုံးဝမရှိသေးဘူးသူက Cisco ရဲ့ဟိုအရင် ASA firewall အခေါ်ပေါ်ဒီမှာသူကဒီ site to site VPN ကို LAN to LAN လို့လည်းသူကခေါ်တာပေါ့နော်ဒါကတော့မဖြစ်မနေစစ်စရာမလိုပေမဲ့ဒါနဲ့လည်းစစ်ကြည့်အဲ့တော့ site to site VPN မတက်သေးဘူးဆိုတော့ပေးရမယ်ဟုတ်ပင်းကြည့်ပါမယ်အဲ့တော့ဒါ client အနေနဲ့ဒါ site 1 batch က client အနေနဲ့သဘောထားပြီးတော့သုံးကြည့်မယ်VPN topology အရဆိုရင်ဒီ client က PC1 ပေါ့ PC1 FTD1 အောက်က client PC1 ကနေ FTD2 အောက်က PC2 အထိပြင်ကြည့်အဲ့တော့သူတို့ VPN channel ပေါ်မှာဒါ data အပြန်အလှန်ပို့လို့ရတယ်သူတို့နှစ်ယောက်အပြန်အလှန်ပြင်လို့ရရမယ်ဆိုတဲ့သဘောဒီ client ကနေပြီးတော့ 172.21.1.1 2KB FTD firewall ရဲ့ inside interface ကိုပြင်ကြည့်လို့ရရမယ်အဲ့ဒီကနေဖြတ်ကျော်ပြီးတော့တစ်ဖက်က 172.22.1.10စစချင်းတန်တဲ့ negotiate လုပ်နေတဲ့အချိန်လေးမှာ ICMP request တစ်ချိန် time out ဖြစ်မယ်ဒါ VPN ချိန်နေတဲ့ကာလမို့လို့အဲ့ VPN ချိန်ပြီးသွားရင်ကျွန်တော်ပြောခဲ့တဲ့ configuration တွေအကုန်မှန်တယ်ဆိုရင်တန်တဲ့ဘဝကနေ private nava နှစ်ခုပါ connectivity ရသွားတာကိုတွေ့ရမယ်ဒီနောက်မှာတော့ကျန်တာကကျန်တဲ့ TCP traffic UDP traffic any application တွေရ traffic က site နှစ်ခုကြာစတင်စီးဆင်းလို့ရသွားပြီ Okay ဒါဆို VPN နဲ့ပတ်သက်ပြီးတော့ configuration အောင်မြင်တယ်လို့ပြောလို့ရတယ်အဲ့တော့ FTD1 ဘက်ကနေပြန်စစ်ကြည့် show crypto IKE video SA IKE video အတွက် UDP port 500နဲ့ play ထားကြောင်း show crypto IBSec SA အဲ့တော့ IBSec SA ပေါ်မှာ IBSec SA အနေနဲ့ဟိုဘက်ဒီဘက် site နှစ်ခုပါ packet ဘယ်နှခုအောင်မြင်အောင်ပို့ထားတယ်လဲအဲ့တော့ဒီ packet encapsulation encryption တစ်ဖက်ကပြန်လာခဲ့ရင် packet verify integrity ပြန်စစ်ရတာရှိတယ် packet decrypt ပြန်လုပ်ရတာရှိတယ် header ပြန်ဖြုတ်တဲ့ decapsulation ပြန် run ရတာရှိတယ်အဲ့တော့ပမာဏများများနည်းနည်းပြန်ကြည့်လိုက်မယ်ဘက်ကနေပြီးတော့ဒီ site နှစ်ခုရဲ့ကြားမှာ ICMP pin test ကြောင့် packet ကောင်းလို့ရင်အဲ့ဒါတွေအားလုံးကတန်တယ်ပေါ်သွားတဲ့အတွက် IBSec SA မှာသွားကြည့်လိုက်ရင် IBSec SA မှာဆိုတော့ traffic အသွားပြန်ကောက်နေတက်နေလိမ့်မယ်တွေ့လားအဲ့တော့ဒီဟာဒီကိုယ့်ဘက်ကသွားတဲ့အသွားတစ်ဖက်က site ကပြန်ပို့တဲ့အပို့အယူမို့လို့ကိုယ့်ဘက်ကပြန်လက်ခံထားတော့ဒီ counter တွေတက်နေပြီးတော့အောက်က error ကောက်မှာ0သုံးဖို့ပမာဏအလွန်အင်မတန်မှနည်းရင်ဒါတန်တယ်ပေါ်သွားတာအဆင်ပြေတယ် encapsulation encryption အကုန်လုပ်နေတယ်လို့ပြောနိုင်တယ်Okay ဒါဆိုလို့ရှိရင်ကျတို့ Cisco ရဲ့ FTD firewall threat defense တနည်းအားဖြင့် Cisco ရဲ့ Secure firewall တွေကဒါ next generation firewall တစ်မျိုးဖြစ်တဲ့ FTD firewall သုံးပြီးတော့
site to site VPN ဘယ်လိုချိန်မလဲဆိုတာကိုဒီသင်ခန်းစာကိုကြည့်ပြီးတော့သဘောပေါက်နားလည်ပါလိမ့်မယ်လို့ယူဆပါတယ်